မက်ဆီကိုမှာကိုယ်ရထားလမ်းချော်ပြီးလူနေအိမ်တွေကိုဝင်တိုက်မှုဖြစ်ပြီးလူတအူးသေဆုံးမက်ဆီကိုအနောက်ပိုင်းမှာအင်္ဂါနေ့ကကိုယ်နေရထားတစ်စင်းလမ်းချော်တိမ်းပေါက်ပြီးတန်လန်းတစ်ချောက်ကလူနေအိမ်တွေကိုဝင်တိုက်မှုဖြစ်ခဲ့ပါတယ်ဒီမတော်တဆမှုမှာလူတအူးသေဆုံးပြီးအခြားသုံးဦးဒဏ်ရာရတယ်လို့အရေးပေါ်ဌာနကဆိုပါတယ်ဂျာလီစလာကိုပြည်နယ်ဆန်အိုင်စီဒရိုမာဇာတိပက်မြို့မှာဖြစ်ပွားတဲ့အခုရထားလမ်းချော်မှုမှာစက်ကောင်းနှကောင်းနဲ့တွဲဆိုင်ဆက်နက်တွဲတိမ်းပေါက်ကြောင်းဒေတာနဲ့ရက်ဖက်ကောက်ွယ်ရေးနဲ့မိသက်ဌာနတွေက Twitter မှာဖော်ပြပါရယ်ဂျုံတွေတင်ဆောင်လာတဲ့အခုရထားလမ်းကျော်တိမ်းပေါက်တဲ့အပျက်စီးတွေအောက်ကနေအသက်ကြီးပိုင်းတည်ဆုံသူကိုဆွဲထုတ်နိုင်ဖို့အတွက်လှုပ်ဆောင်လျက်ရှိနေပါရယ်အခုထိတော့ရထားလမ်းချော်ရတဲ့အကြောင်းရင်းကိုမသိရသေးပါဘူးဒီမတိုင်ခင်သတင်းပတ်အတန်ကြာကလည်းမက္ဆီကိုစီးတီးမှာရထားမတော်စားမှုဖြစ်လို့မိုးပြန်လမ်းပြိုကျရာမှာလူ26ဦးတည်ဆုံခဲ့ပါရယ်စိတ်မကောင်းပွဲအဲ့ဒီဖြစ်ရရဲ့အကြောင်းရင်းကိုလည်းအစိုးရရှေ့နေတွေနဲ့လွတ်လပ်တဲ့ပညာရှင်တွေစုံစမ်းစစ်ဆေးလျက်ရှိနေပါတယ်